ကရင်ပြည်နယ်မြောက်ပြည်ခရိုင်ပြည်ကြားရေးနှင့်တည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်း၍ကျောင်းသားကျောင်းသူများဗလ၅တန်းနှင့်ပြည်စုံပြီးနိုင်ငံတော်၏လူ့ဆွမ်းအားအရှင်အမြင့်ဝှေ့ဖြူတိုးတက်စေရန်လူငယ်စကားဝိုင်းဆွေးနွေးပွဲကိုယနေ့နေ့10နာရီတွင်မြောက်ပြည်မြို့အခြေခံပညာထက်တန်ကျောင်းခွဲအောင်မြေဆွေပုံ၌ကျင်းပခဲ့ပါသည်ဦးစောအခြေခံပညာအထက်တန်းကျောင်းဝယ်အောင်မြင်ဆွေပုံမှာကျောင်းဆရာမကြီးဒေါခင်အေးမြင့်ကအဖွင့်အမှားစကားပြောကြားပေးပြီးခရိုင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်မမကြီးကလူငယ်များသည်နိုင်ငံတော်၏အဓိကစွမ်းအားစုဖြစ်၍အသိပညာအတတ်ပညာပြည့်ဝနေစေရန်နှင့်အတွေ့အခေါ်မကန်စွာဖြင့်လူအများရှိ၌ရဲဝံ့စွာပြောဆိုတတ်သည့်အလေးအကျင့်ကောင်းများရရှိစေရန်လူငယ်စကားဝိုင်းကိုကျင့်ပခြင်းဖြစ်ကြောင်းရှင်းလင်းပေးပါသည်ဆက်လက်၍လူငယ်စကားဝိုင်းကိုဦးစည်းအရာရှိဒေါ်စာဖြူဝင်းကဦးဆောင်ဆွေးနွေးသူအဖြစ်ဆောင်ရွက်ပေးပြီး Grade 11မှာမဆစ်စင်တော်မြင့်ကလူငယ်နှင့်ရှင်မန်းချက် Grade 9မှာမောင်စွန်လှမင်းကလူငယ်နှင့်ကျုတင်းကားခွဲမူရစ်စေအန်ဒီရဲ Grade 11မှာမဆွန်မုံပွင့်ဖူအိတ်ကလူငယ်နှင့်မြုံငိုးမြုံငွေအန်တရဲတာစီကကွယ်ခေါင်းစဉ်တို့ဖြင့်အသီးသီးဆွေးနွေးခဲ့ကြပါတယ်။ဘဝတစ်ခုဖြစ်လာပြီဆိုရင်ကျမတို့ကအတိတ်ပဲရှိရမယ်။ငါဘာဖြစ်ချင်လဲ။ငါဘာလုပ်ချင်လဲ။ငါဖြစ်ချင်တာဟုတ်တော့ငါ10နှစ်တွင်ပြောင်းလို့မယ်။ငါနှစ်တွင်ရအောင်လုပ်မယ်ဆိုတော့ဒီလိုမျိုးစိတ်ကြိုက်ခိုက်ပါတယ်။ရည်မှန်ချက်မျိုးလေးတွေကျမတို့ထားရှိသင့်ပါတယ်။အထူးသဖြင့်ကကြတော့ကျမတို့လူငယ်တွေပေါ့နော်။ဒီလူငယ်တွေကအခုလိုမျိုးခင်မိတို့တတ်နေတဲ့နိုင်ငံတော်ရဲ့တာဝန်တွေကိုပကောင်းပြဒီတော့ထားဆောင်ရမယ့်သူတွေဖြစ်တယ်။ဒါကြောင့်ဒီလူငယ်တွေရဒီနိုင်ငံတော်တာဝန်ကိုကျေပွားအောင်ထားဆောင်ဖို့အတွက်အရင်ချင်းတောက်ပြောင်းနဲ့ဓာတ်ဆောင်ဖွင့်ပြုတူးချွန်းနဲ့ပညာရေးမှာတူးချွန်းတဲ့သူတွေဖြစ်ဖို့လိုတယ်။ခုလိုဖြစ်ဖို့ဆိုတာကလေကျွန်တော်တို့လူငယ်တွေမှာရည်မှန်ချက်ဆိုတာရှိရမယ်။ရည်မှန်ချက်မရှိတဲ့လူငယ်တွေရဲ့လက်ထဲကိုကျွန်တော်တို့လူငယ်တွေကဒီတိုင်းပြည်ရဲ့တာဝန်တွေကိုအားလိုက်မယ်ဆိုရင်ခုလိုမျိုးတည်ရှိနေတဲ့တိုင်းပြည်ကြီးတော်မှာပေါ့နော်။ယူရင်းပြည့်စည်သွားဖို့ပဲရှိတော့တယ်ပေါ့။အဲကြောင့်ကျွန်မကျမဘောတော့လူငယ်တွေရည်မှန်ချက်ထားရှိတဲ့လို့ပြောချင်ပါတယ်။လူငယ်စကားဝိုင်းတွင်တက်ရောက်လာကြသည့်ကျောင်းသားကျောင်းသူများကခေါင်းစဉ်အလိုက်တရှိလူတီများကိုမေးမြန်းရမှာဦးဆောင်ဆွေးနွေးသူများနဲ့တာဝန်ရှိသူများကဖြည့်ဆွတ်ရှင်းလင်းပေးပါတယ်။ဆက်လက်၍လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးခဲ့သည့်ကျောင်းသားတဦး၏ရှင်သွင်းစကားသံကိုလည်းခုလိုပဲကြားသိရပါတယ်ရှင်။ဒီကလာကကျွန်တော်ကတော့ဆလာနေဖြစ်ပါတယ်။အထာကွယ်အောင်လို့ဆိုတော့အကြောင်းတော်ကြီးကပြန်တာပညာရှင်တွေရဲ့ခရစ်နိုင်ရအကြောင်းသားဖြစ်ပါတယ်။အခုကျွန်တော်ပါဝင်ဆွေးနွေးခဲ့တဲ့လူငယ်စကားပိုင်းမှာလူငယ်နဲ့မြေစီဝါဆိုတဲ့ခေါင်းစဉ်နဲ့ပါဝင်ဆွေးနွေးတာဖြစ်ပါတယ်။လူငယ်ဆိုတာကတော့နောက်မှာစားလို့ရှိကိုနိုင်ငံကိုအုပ်ချုပ်ရမယ်လို့ဖြစ်နေတယ်။အဲ့တော့ဒီလူငယ်တွေကိုလုံးနိုင်ငံတွေဆန်းရှိလာအောင်ဒီဌာနဆိုင်ရာကအပြည့်ပြည့်နေပြီးတော့ပတ်မှုကြီးနေမှုတွေလုပ်ပြီးအဲ့တော့လုံတော့ပါဝင်ရတဲ့အတွက်ဂုဏ်ယူပါတယ်ကျေးဇူးလည်းတင်ပါတယ်။နောက်လည်းဒီလိုစကားဝိုင်းကြီးအများအပြားဖြစ်ထွန်းလာအောင်ပေါ့နော်။အားလုံးပူးပေါင်းပြီးတော့လှုပ်ဆောင်ပေးကြပါလို့ပြောကြရင်းနဲ့ကျေးဇူးတင်ပါတယ်။ဆိုတာကတော့ဒီနေ့ကဘာဝါရဆူဆန်းကြရတယ်။ဒီလိုဆူဆန်းတဲ့အခါမှာကောင်းတာတွေရှိမယ်၊ဆူတာတွေရှိမယ်။အဲ့တော့ဆူဆန်းအမေးစီဝါဆိုတာကလေဒီလိုကြကောင်းတာတိမှမရှိပါဘူး။မကောင်းတဲ့မေးစီဝါကိုနည်းနည်းလေးမှတော့ဆိုင်ပြီးတော့အောက်ဆွဲတင်ပါဘူး။လို့ကိုယ်တော့ဆွေးနွေးရရှိလို့ရှိရတယ်။နောက်ပိုင်းမှာဆက်ပြီးတော့မတုံးဆွေးတဲ့ဘူး။နောက်တော့ကိုယ့်ရဲ့တငယ်ချင်းကိုပတ်ဝန်းကျင်လူတွေအဲ့လိုလူတွေကိုလည်းဒီမစ္စတာဆွေးနွေးပေးပြီးရှိတော့သူတို့မတုံးဆွေးတဲ့ကြောင့်ကိုကတိုက်တွန်းနေတယ်လို့သိပါတယ်။ပြီးတော့ညစီဝါတိုက်ဖြတ်ရေးလုပ်ငန်းစဉ်တွေကိုအားလုံးကူပြောက်ချင်းစီရနေပြီးကိုပေါင်းပတ်ဝန်းကျင်တိုက်တွန်းချင်ပါတယ်။ထို့နောက်လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးကြသည့်ကျောင်းသားကျောင်းသူများအားတာဝန်ရှိသူများကဂုဏ်ပြုလက်ဆောင်များအသီးသီးချီးမြှင့်ပေးအပ်ခဲ့ကြောင်းသိရပါသည်။ကျမသီရိချောပါ